အဲ့ဒါမှန်မြောင်းကြည့်တဲ့ခါကျတော့ကျွန်တော်တို့ကစင်စာတွေ့လို့ရှိရင်လူနာကိုရှင်းပြတာပေါ့နော်အလုံးတော့တွေ့တယ်ကျွန်တော်အသားသာကြည့်ထားတယ်အသားသာအဖြစ်နဲ့ပြန်ပြပါပေါ့နော်အဲ့ချိန်မှာလူနာကဗာမီးလဲဆိုရင်ဆရာကင်စာကဘယ်အဆင့်ရောက်နေပြီလဲပေါ့နော်မှန်မြောင်းနဲ့တော့ကင်စာအဆင့်ကိုကျွန်တော်တို့မပြောနိုင်သေးဘူးအဲ့တော့ကင်စာကျင်းသီးပြီဆိုရင်အဆင့်သီးဖို့အတွက်ကျွန်တော်တို့ဒီပြင်ရတွေလောက်ရပါတယ်ဘာလောက်ရလဲဆိုအထဆောင်းရိုက်တာတို့ဓာတ်မှန်ရိုက်တာတို့ CT ရိုက်တာတို့အဲ့ဒါတွေလောက်ရတယ်အဲ့ဒါတွေလောက်ပြီးတော့မှကင်စာရဲ့အဆင့်နေကျွန်တော်တို့ပြောနိုင်မှာပေါ့နော်နောက်ကင်ဆာကိုဘယ်လိုသိနိုင်သေးလဲတန်လျာရှိသေးတယ်ဆိုရင်လာပြတယ်မစားနိုင်ဘူးဆိုကျွန်တော်သွေးစစ်ပါတယ်သွေးစစ်လို့သွေးရည်နည်းနေပြီဆိုတော့ဒီလူနာမှာသွေးရုပ်ဆိုင်တဲ့လက္ခဏာတစ်ခုရှိမယ်ကင်ဆာဖြစ်ချင်တဲ့ဖြစ်မယ်ရိုးရိုးအနာကနေသွေးစိတ်နာဖြစ်ချင်တဲ့ဖြစ်မယ်အဲ့တော့ယောဂတစ်ခုကအစာမစားနိုင်ဘူးပိန်သွားတယ်သွေးရည်နည်းတယ်ဆိုရင်တော့သူကတိကျစစ်ဖို့လိုပါအဲ့တော့အများအဖြစ်တော့ကျွန်တော်တို့အစာရင်ထဲကိုကျွန်တော်မှန်မြောင်းနဲ့ကြည့်ပါတယ်အဲမှန်မြောင်းနဲ့ကြည့်တဲ့နေရာမှာလည်းမျိုးစုံရှိတာပေါ့နော်တချို့လူနာလည်းကျွန်တော်တို့ပြောတယ်မှန်မြောင်းကြည့်ရင်တအားအနေရခက်တယ်ပေါ့နော်အကြာကြီးကြည့်တယ်ပေါ့နော်ကျွမ်းကျင်တဲ့လူနဲ့ကြည့်တယ်ဆိုလို့ရှိရင်တော့အနေရမခက်ပါဘူးသူများနိုင်ငံမှာတော့ဘယ်လိုလုပ်ကြလဲဆိုလို့ရှိရင်လူနာတက်တောင်လို့အိတ်ဆေးလေးထိုးလိုက်တယ်အိတ်ဆေးလေးထိုးလိုက်တော့လူနာ5မိနစ်10မိနစ်အိပ်ပျော်သွားတယ်အိပ်ပျော်သွားတဲ့အချိန်မှာမှန်မြောင်းနဲ့ကြည့်တဲ့ခါကျလူနာလည်းတက်တာအဲ့တော့ကျွန်တော်တို့အတိုင်းမြေရဲ့လက်ရှိအခြေအနေကတော့မှန်မြောင်းကြည့်တဲ့နေရာမှာစိတ်ယုံမှာတော့ကျွန်တော်တို့အိတ်ဆေးမထိုးပေးနိုင်ဘူးမထုတ်ပဲနဲ့အိတ်ဆေးထုတ်ဖို့အတွက်ကျွန်တော်တို့ဘာလို့လဲဆိုရင်မေးစည်းဆရာရဲ့အကူအညီလိုပါတယ်။မေးစည်းဆရာကကျွန်တော်တို့ရဲ့ပို့အလုပ်ရှုပ်ပါတယ်။ဌာနတိုင်းရဲ့မေးစည်းပေးတဲ့ကိစ္စကိုသူကလုပ်ပေးနေရတာ။ခွဲကမ်းမှာသူလုပ်ပေးရတယ်။ဒီ intensive care ဆိုတဲ့နေရာမှာသူတို့မေးစည်းဆရာတွေအချိန်ပြည့်လုပ်နေရတယ်။သားဖွားမိရက်ကိုသူတို့မေးစည်းပေးပေးရတယ်။မျက်စိခွဲတာမေးစည်းပေးပေးရတယ်။အယူအတွက်မေးစည်းပေးပေးရတယ်။ခွဲစိတ်တာအတွက်ပေးရတယ်။နှလုံးအတွက်ပေးရတယ်။ရင်ကောင်းခွဲတာအတွက်ခွဲစမျှတွေအကုန်လုံးအတွက်မေးစည်းဆရာတွေအကုန်လုံးကကူပေးနေရ။အဲ့တော့ကျွန်တော်တို့မှန်မြောင်းကြည့်တာသူတို့လာပြီးတော့မကူပေးနိုင်ဘူးနော်ဒီလိုတိတ်အရေးကြီးလို့ကျွန်တော်တို့အကူအညီတောင်းအောင်မေးစည်းဆရာကြီးလာလှုပ်ပေးပါတော့ဒါကဘာလို့ပြနေလဲဆိုကျွန်တော်တို့တိုင်းပြည်မှာဆရာဝန်လူဦးရေအများကြီးကိုလိုနေသေးတယ်ဆရာဝန်လူဦးရေအများကြီးလိုနေသေးတဲ့အတွက်ကျွန်တော်တို့ ਨੇ လူနာတွေကြားမှာပြဿနာပေါင်း16000နေတိုင်းဖြစ်နေလူနာလာလို့ရှိရင်ကျွန်တော်တို့လူနာကိုချက်ချင်းမကြည့်နိုင်ဘူးဟောကျန်တဲ့အလုပ်တွေအများကြီးဖြစ်နေလူနာကလည်းသူရောက်လာလို့ရှိရင်သူ့ကိုအရင်ကြည့်စေချင်တယ်သူရောက်တဲ့အချိန်မှာကျွန်တော်တို့ဟိုဘက်မှာသွေးအံတဲ့လူနာလည်းရှိမယ်အမောဖောက်တဲ့လူနာရှိမယ်သွေးပောင်ကျတဲ့လူနာရှိမယ်အောက်ဆီဂျင်ကျတဲ့လူနာတွေရှိမယ်ဒရီလစ်တဲ့လူနာတွေရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ကလူနေနေနဲ့လှုပ်တဲ့ခါကျတော့ဒီရောက်လာတဲ့လူနာကိုချက်ချင်းမကြည့်နိုင်ဘူးသူများနိုင်ငံမှာတော့ဆရာဝန်လူဦးရေလည်းများတယ်သူနာပြုဦးရေလည်းများတယ် facility လည်းများတယ်စေယုံအဆောက်အဦလည်းများတဲ့အတွက်သူတို့ကချက်ချင်းလှုပ်ပေးနေတယ်အဲ့တော့အဓိကကကျွန်တော်တို့မှာအဓိကဖြစ်နေတာကျွန်တော်သိတဲ့တော့ဆရာဝန်ဆရာမတွေကိုတော်တော်များများကတော့အပေါက်ဆိုးတယ်စေနာမရှိဘူးလို့ပြောကြတယ်တကယ်တော့အဲ့လိုမဟုတ်ပါဘူးဆရာဝန်ဆရာမတွေအပေါက်မစိုးကြပါဘူးစိုးတာလည်းရှိမှာပေါ့နော်10ရာခိုင်နှုန်း20ရာခိုင်နှုန်းကျွန်တော်တို့လည်းကြုံမှုပါတယ်ကျွန်တော်တို့ကိုယ်တိုင်အဟောက်ခံရတာပေါ့နော်ဆရာဝန်အချင်းချင်းအဟောက်ခံတာလူနာပြုတ်အဟောက်ခံရတယ်80ရာခိုင်နှုန်းကတော့ကျွန်တော်အာမခံရပါတယ်လူနာအပေါ်မှာတကယ့်ကိုစေနာနဲ့လှုပ်ပေးနေကြတော့စေနာမရှိနေသူတို့အစိုးရအလုပ်ထဲမှာလုပ်မှာမဟုတ်တော့ဘူးဘာလို့ဆိုကျွန်တော်တို့ရတဲ့လစာကျွန်တော်တို့မလုံလောက်ဘူးမလုံလောက်တဲ့ဟာနဲ့ကျွန်တော်တို့လုပ်တာဘာဖြစ်လို့လုပ်နေလဲဆိုတော့ကျွန်တော်တို့ရှိဗမာပြည်သူပြည်သားတွေရဲ့ကျန်းမာရေးကိုကောင်းစေချင်လို့ပေါ့နော်ဒီသူနာပြည်တွေဆရာဝန်တွေအကုန်လုံးအချိန်မြေနိုင်ငံသားလည်းထပ်သွားလို့ရတယ်အပြင်မှာအစည်းကမ်းထိုင်ရင်လည်းရတယ်အပြင်မှာအစည်းကမ်းထိုင်လို့လူနာ10ရောက်လောက်ရတယ်သူ့အတွက်စာဝတ်နေရတော့အဆင်ပြေတယ်ဘာကြောင့်များဒီလောက်အပြင်ပန်းခံပြီးစေယုံစေယုံမှာလုပ်နေကြတယ်ဆိုတော့ကျွန်တော်တို့မပြည့်စုံတဲ့ကျန်းမာရေးစနစ်ကိုတတောင်းတနေရနေပြီးတော့ကျွန်တော်တို့ဝင်ပြီးပံ့ပိုးပေးနေတော့ကျွန်တော်တို့သာအကုန်လုံးအပြင်အစည်းကမ်းထဲထိုင်တော့မယ်ဆိုရင်စေယုံမှာလည်းတယောက်မှရှိမှာမဟုတ်တော့ဘူးဆိုတော့စေယုံစည်းကမ်းမှာတချို့ကတော့အလုံများတဲ့ခါကျတော့နည်းနည်းအတန်မာတာတွေရှိပါမယ်เนาะကျွန်တော်တို့ဌာနမှာတက်နိုင်တဲ့ဆက်ဆံရေးကိုအဆင်ပြေအောင်လုပ်ထားပါတယ်ကျွန်တော်တို့ဌာနကတော့အဆိုင်ဝန်ထမ်းဌာနကတော့တော်တော်လေးတော့ဆက်ဆံရေးအဆင်ပြေပါတယ်တနည်းဌာနတွေလည်းကျွန်တော်တို့လေ့လာကြည့်ပါလေ့လာကြည့်တော့အတော်များများကဆက်ဆံရေးအဆင်ပြေတယ်အလုပ်များလုံးတဲ့အတွက်သာလူနာကိုအချိန်ပေးပြီးတော့စကားမပြောနိုင်တာရှိတယ်Sifam, caring for well-being.